ရှေးဥစွာဘုရားသခင်ကျေးဇူးတော်ချီးမွမ်းပါれဒီနေ့တော့သာရဘုရား၏ကောင်းကြီးမင်္ဂလာနှင့်စီးစိမ်နှမျိုးဆိုတဲ့ကောင်းစဉ်နဲ့ဝင်ငှတော်မှာဖြစ်ပါれတုတ်တန်ကျမ်းအခန်း10စာပေ22မှာသာရဘုရား၏ကောင်းကြီးမင်္ဂလာသည်စီးစိမ်ကိုဖြစ်စေတတ်၏ထိုစီးစိမ်နှင့်လည်းဝန်내ခြင်းအကြောင်းကိုရောနှောတော်မူလို့တွေ့ရတယ်စီးစိမ်ဥစ္စာချမ်းသာကြွယ်ဝမှုဟာသာရဘုရား၏ကောင်းကြီးမင်္ဂလာဖြစ်တယ်လို့မပြောပါဘူးသာရဘုရား၏ကောင်းကြီးမင်္ဂလာသည်စီးစိမ်ဥစ္စာကိုဖြစ်စေတတ်၏လို့ပြောတာဖြစ်ပါတယ်သာရဘုရား၏ကောင်းကြီးမင်္ဂလာကိုလူတွေကဘယ်လိုခံယူရရှိတယ်လဲဆိုရင်ကလာတိခန်3စာပေ14မှာအကြောင်းမူကားအာဖြင့်ခံရသောကောင်းကြီးမင်္ဂလာသည်ယေရှုခရစ်အားဖြင့်တပါးမျိုးသားတို့၌တက်ရောက်သည်ဖြစ်၍ငါတို့သည်ဂရိတော်နှင့်ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအားဖြင့်ခံရကြမည်အကြောင်းတည်းလို့တွေ့ရတယ်အဘယံခံရတဲ့ကောင်းကြီးမင်္ဂလာဆိုတာသာရဘုရားရဲ့ကောင်းကြီးမင်္ဂလာကိုဆိုလိုတာဖြစ်ပါတယ်။ထိုကောင်းကြီးမင်္ဂလာကတော့တန်ရှင်သောဝိညာဉ်တော်ကိုယ်တိုင်ဖြစ်ပြီးယုံကြည်ခြင်းအပြင်တန်ရှင်သောဝိညာဉ်တော်တည်ဝတ်သောသာရဘုရားရဲ့ကောင်းကြီးမင်္ဂလာကိုခံရတယ်လို့ပြောနေခြင်းဖြစ်ပါတယ်။ဆိုလိုတာကတော့သာရဘုရားရဲ့ကောင်းကြီးမင်္ဂလာဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ကယုံကြည်သူများအတွက်ဝန်내ခြင်းအကြောင်းကိုရောနှောတော်မမူသောစီးစိမ်ကိုဖြစ်စေတယ်လို့ပြောနေခြင်းဖြစ်ပါတယ်။ဒါကြောင့်ဝန်내ခြင်းအကြောင်းနဲ့ရောနှောတော်မူခြင်းမရှိသောစီးစိမ်အကြောင်းကိုရှင်းပြတော်မှာဖြစ်ပါတယ်။ဒီစီးစိမ်မှာမာစီးစိမ်နဲ့စီးစိမ်ဆိုပြီးတော့မှနှစ်မျိုးရှိတာတွေ့ရပါတယ်။မာစီးစိမ်ကတော့မမြင်ရတဲ့စီးစိမ်ဖြစ်ပါတယ်။ယုံကြည်သူရဲ့အထက်မှာရှိတဲ့တန်ရှင်သောဝိညာဉ်တော်ကိုယ်တိုင်ကယုံကြည်သူအတွက်မဟာစီးစိမ်အဖြစ်အသက်ဝင်လာတာဖြစ်ပါတယ်။ယုံကြည်သူရဲ့လက်ထက်မှာဗာစီးစိမ်ဥစ္စာမှမမြင်ရပေမဲ့လိုအပ်တဲ့အချိန်တိုင်းမှာအချိန်ကိုက်လက်ထက်ရောက်လာတတ်တဲ့စီးစိမ်ဖြစ်ပါတယ်။ကိုလသဲခံ1စာပေ29ကိုကြည့်ပါ။ဒါကိုရှင်ပေါလုကဝန်내သောသူကဲ့သို့ဖြစ်တော်လဲအစဉ်ဝမ်းမြောက်တော်သူစေတော်သူကဲ့သို့ဖြစ်တော်လဲလူများကိုယက်တစေတော်သူဥစ္စာတစ်စုံတစ်ခုမျှမပိုင်တော်သူကဲ့သို့ဖြစ်တော်လဲအလုံးစုံတို့ကိုပိုင်တော်သူဖြစ်သဖြင့်၎င်းဘုရားသခင်ခန့်ထားတော်မူသောဓမ္မဆရာမှန်ကြောင်းကိုအယားရ၌ထင်ရှားစွာပြ၏လို့ပြောတာဖြစ်ပါတယ်နှစ်ကောခန်း6စာပေ10ကိုကြည့်ပါဒါကြောင့်ဓမ္မမေဆွေတင့်လက်ထဲမှာလူတွေမြင်ရတဲ့စီးစိမ်သိပ်မရှိလို့အားငယ်စိတ်မရှိလိုက်ပါနဲ့လူတွေမြင်ရတဲ့စီးစိမ်ထက်တောင်ကြီးမြတ်တဲ့မဟာစီးစိမ်တင့်ထဲမှာရှိတယ်လို့ကျွန်တော်ခွာပြရပါတယ်ဆက်လက်ပြီးစီးစိမ်အကြောင်းရှင်းပြပါမယ်ဒီစီးစိမ်ကိုတော့လော့ကီစီးစိမ်လို့ခေါ်တာဖြစ်ပါတယ်မာသဲအခန်း6စာပေ24ကိုကြည့်ပါဒါပေမဲ့လော့ကီသားတွေစီမှာရှိတဲ့လော့ကီစီးစိမ်နဲ့မတူပဲဝန်내ချင်းအကြောင်းနဲ့ရောနှောချင်းမရှိတဲ့စီးစိမ်ဥစ္စာဖြစ်ပါတယ်တဒံချံခန်းတစ်ဆယ်စာပေါင်း22ကိုကြည့်ပါဆက်လက်ပြီးသာရဘုရားရဲ့ကောင်းကြီးမင်္ဂလာတည်ဟူသောတန်ရှင်သောဝိညာဉ်တော်ကဘလို့ယုံကြည်သူများ၌မာစီးစိမ်နဲ့စီးစိမ်ကိုဖြစ်စေတယ်ဆိုတာကိုရှင်းပြတော့မှာဖြစ်ပါတယ်ရှင်းဥစွာဘလို့ယုံကြည်သူများ၌မာစီးစိမ်ကိုဖြစ်စေတယ်ဆိုတာကိုရှင်းပြပါမယ်ဟေဘဲခန်း11စာပေါင်း24မှ26ထိမှာမောရှေကအေကုတ်တုပီစီးစိမ်ထဲခရစ်တော်ကြောင့်ကဲ့ရဲ့ခြင်းဒုက္ခသည်တာ၏အမျက်သောစီးစိမ်ဖြစ်တယ်လို့ယုံကြည်တယ်လို့ပြောတာတွေ့ရပါတယ်။မဿဲခမ်း19စာပေ29မှာပေသူတို့ကအကျွန်တော်တို့သည်ရှင်းသမျှကိုစွန့်၍ကိုရောနောက်သို့လိုက်ပါပြီလို့ပြောတာတွေ့ရတယ်။ဖိလိပ္ပိခန်း3စာပေ17မှာရှင်ပေါလုကခရစ်တော်ကိုအမျက်ရ၍ထိုသခင်၌တည်ပါမိအကြောင်းခတ်သိမ်းသောအရာတို့ကိုမစင်ကဲ့သို့ငါထင်မှတ်၏လို့ပြောတာတွေ့ရတယ်။ဒါကြောင့်လော့ကီစီးစိမ်ထက်ခရစ်တော်အတွက်ကြောင့်ကဲ့ရဲ့ခြင်းစင်ရဒုက္ခခံခြင်းကိုတာ၍မြတ်သောစီးစိမ်ဖြစ်တယ်လို့ယုံကြည်ခြင်းရှိပြီးလက်တွေ့အသက်ရှင်သောယုံကြည်သူများဟာအထူးသဖြင့်ဓမ္မဆရာများဟာမဟာစီးစိမ်ကိုရရှိသောသူများဖြစ်ကြတယ်လို့ပြောနေခြင်းဖြစ်ပါတယ်ဆက်လက်ပြီးသာရဘုရားရဲ့ကောင်းကြီးမင်္ဂလာကဘလို့ယုံကြည်သူများ၌လော့ကီစီးစိမ်ကိုဖြစ်စေတယ်လဲဆိုတာကိုရှင်းပြမှာဖြစ်ပါတယ်ဒီမှာနားလည်ထားဖို့ကလော့ကီစီးစိမ်ဆိုတာသာရဘုရားကောင်းကြီးမင်္ဂလာတည်ဟူသောတန်ရှင်သောဝိညာဉ်တော်စီကလာတာရှိတယ်လို့စာရန်စီကလာတာလည်းရှိတယ်
လူတွေစီကလာတာလည်းရှိတယ်။ကိုစူးစမ်းရှာဖွေလို့ရတာလည်းရှိပါတယ်။မဿဲခမ်းလေးစာပတ်ရှစ်လုကာခမ်း6စာပတ်24မှ26နဲ့မဿဲခမ်း6စာပတ်31ကိုကြည့်ပါ။ကောင်းကြီးမင်္ဂလာကလာတဲ့လောကီစည်းစိမ်ကိုဖျားသခင်နိုင်ငံတော်အမွေလို့လည်းခေါ်တာတွေ့ရပါတယ်။ဂလာတိခမ်းကစာပတ်19မှ21တိကိုကြည့်ပါ။ကောင်းကြီးမင်္ဂလာကလာတဲ့လောကီစည်းစိမ်တည်ဟူသောဖျားသခင်နိုင်ငံတော်အမွေကဘယ်လိုယုံကြည်သူတွေအတွက်လဲဆိုရင်ခရိယန်အသက်တာမှာရင့်ကျက်သောအရွယ်ရောက်သောသူများတနည်းပြောမဆိုရင်တော့အမွေကိုထိန်းသိမ်းနိုင်တဲ့အရွယ်ကြီးရင်သောလူအဖြစ်သို့ရောက်သောသူများအတွက်ဖြစ်ပါတယ်ဂလာတိခမ်းလေးစာပိုက်1နဲ့2နဲ့ Effect အခန်းလေးစာပိုက်13ကိုကြည့်ပါဒါဆိုရင်ယုံကြည်သူတယောက်အနေနဲ့ယေရှုနာမ၌ဆုတောင်းရင်ဘုရားသခင်ရဲ့နိုင်ငံတော်အမွေလို့ခေါ်တဲ့လောကီစည်းစိမ်ကိုတောင်းရင်မရနိုင်ဘူးလားလို့မေးရင်ရတော့ရနိုင်ပါတယ်မရမကတောင်းရင်စူးစမ်းပြီးဆုတောင်းရင်ရနိုင်ပါတယ်ဒါပေမဲ့အမွေကိုမထိန်းသိမ်းနိုင်ရင်တော့သင်္ကန်းစာရှိပါတယ်လုကာခမ်း15မှာပျောက်တော်သားဥပမာကိုကြည့်ပါဒါကြောင့်ဓမ္မမေဆွေထာဝရဘုရားရဲ့ကောင်းချီးမင်္ဂလာတည်ဟူသောတန်ရှင်သောဝိညာဉ်တော်အဖြစ်ခံရတဲ့လောကီစည်းစိမ်ကိုရပ်တန့်တော်သူဖြစ်ဖို့တင့်ရခရိယံအတ္တကိုကြည်ရင်တော်လူအဖြစ်သို့ရောက်ဖို့တိဆောက်ပါဒါဆိုရင်ဝန်းနေခြင်းအကြောင်းကိုယောနေခြင်းမရှိတဲ့လောကီစည်းစိမ်ကိုခံရတော်သူဖြစ်လာလိမ့်မယ်ထို့သူဟာတင်ဖြစ်ပါစေဒီလိုပြောလို့ကောင်းကင်ကနေလောကီစည်းစိမ်ပုတ်ကနေကြလာမယ်လို့မဆိုလိုပါဘူးဣဇက်ကိုကြည့်တဲ့အခါမှာဘယ်မှာဘယ်အချိန်မှာမလုပ်ရမယ်ဆိုတော့ကိုသိစေခြင်းအပြင်လောကီစည်းစိမ်ကိုရပ်တတ်စေတယ်ဆိုတာတွေ့ရတယ်ရှောလမုန်ကြတော့ဘုရားသခင်ထံကသူမတူတဲ့ဉာဏ်ပညာခံရခြင်းအပြင်၎င်းလူရှိဖျားရှိမှမျက်နှာသာရခြင်းအပြင်၎င်းလောကီစည်းစိမ်ရပ်တတ်စေတယ်ဆိုတာတွေ့ရပါတယ်တန်ရှင်တော်ဝိညာဉ်တော်ကနီလမျိုးစုံပညာမျိုးစုံပေးပြီးတော့မှလောကီစည်းစိမ်ကိုရပ်တတ်တော်သူဖြစ်စေတယ်လို့ပြောချင်တာဖြစ်ပါတယ်အကယ်၍ယေရှုနာမ၌အတင်းဆုတောင်းပြီးတော့မှလောကီစည်းစိမ်ကိုရရင်တော့လကောင်းလောကီသားများကဲ့သို့လောကီစည်းစိမ်ကိုရှာလို့ရတတ်ရင်တော့လကောင်းကျေးဇူးတည်သောစိတ်နဲ့ဘုရားသခင်နိုင်ငံတော်အတွက်အကျိုးရှိအောင်အသုံးပြုပါအမွေကိုထိန်းသိမ်းနိုင်တဲ့ကျင့်တော်လူဖြစ်အောင်အသက်တာကိုတည်ဆောက်ပါလို့ကျွန်တော်တိုက်တွန်းအပ်ပါတယ်ဆက်လက်ပြီးလောကီစည်းစိမ်ကိုဘယ်လိုစီမံခန့်ခွဲအသုံးပြုရမလဲဆိုတာကိုရှင်းပြပြီးတော့နေကုန်းချုပ်မှာဖြစ်ပါတယ်လုကာခမ်း16စာပတ်17မှာတုတ်ဖြစ်၍မမြဲသောလောကီစည်းစိမ်ကိုသုံးရတွင်သင်တို့သည်တစ္ဆာမရှိလင်မှန်သောစည်းစိမ်ကိုသင်တို့၌အဘယ်သို့အပ်မည်နည်းလို့ပြောတာတွေ့ရတယ်။သင်ခံရတဲ့လောကီစည်းစိမ်ကိုဖျားသခင်အလိုတော်နဲ့အညီမှန်ကန်စွာစီမံခန့်ခွဲရမှာဖြစ်ပါတယ်။တိဘေခမ်းလေးစာပတ်10မှာသင်တို့သည်စုကျေးဇူးကိုအတိအသင့်ခံရကြသည်နှင့်အညီဖျားသခင်အထူးထူးအပြားပြားသောကျေးဇူးတော်ဘာနာဆိုးကောင်းကဲ့သို့အချင်းချင်းဝင့်ငှပေးကမ်းကြလောလို့တွေ့ရတယ်။လောကီစည်းစိမ်ဆိုတာဘုရားသခင်ပိုင်တာဖြစ်ပါတယ်။သင်္ကန်းဘာနာထင်းတာဖြစ်တယ်။ဒါကြောင့်ဘာနာဆိုးကောင်းကဲ့သို့ကိုတယောက်တည်းမတုံမဲ့ယုံကြည်သူအချင်းချင်းကိုဝင့်ငှကြရမှာဖြစ်ပါတယ်။နှစ်ခေါခန်း၈နဲ့၉နှစ်ခန်းလုံးမှာထာဝရဘုရားကောင်းချီးမင်္ဂလာကယုံကြည်သူများ၌လောကီစည်းစိမ်ကိုဖြစ်စေတယ်ဆိုတာ။အင်္ဂလိပ်လုံငန်းအတွက်အသွင်ပြုတ်ဖို့နဲ့အချင်းချင်းရိုင်းပင်ကူညီဖို့ဖြစ်တယ်လို့ပြောတာတွေ့ရတယ်။တိတိခမ်း6စာပိုက်7ခွန်မှ19ထိမှာဤဘဝ၌ငွေရတတ်သောသူတို့သည်မာမာနစိတ်နှင့်ကင်းလွတ်၍မမြဲသောစည်းစိမ်ကိုမကိုးစားဘဲငါတို့ခံစားဖို့ရာအလုံးစုံတို့ကိုကြွယ်ဝစွာပေးသနာတော်မူသောအသက်ရှင်တော်မူသောဘုရားသခင်ကိုးစားရမည်အကြောင်းနှင့်သူတပါးအားကျေးဇူးပြုခြင်းကောင်းသောအကျင့်၌ကြွယ်ဝပြည့်စုံခြင်းစွန့်ကြဲခြင်းသောစေရနာစိတ်ရှိခြင်းအချင်းချင်းဆက်ဆံခြင်းမှန်သောအသက်ကိုဝန်စားလိုသောငါနောင်ဘဝ၌ကောင်းသောဘာနာကိုမိမိအဖို့စီးပူးခြင်းတို့ကိုပြုရမည်အကြောင်းပြညတ်ထားလောလို့ပြောတာတွေ့ရတယ်။သင်ခံရတဲ့လောကီစည်းစိမ်ဥစ္စာကိုဖယားသခင်သုံးစေခြင်းနဲ့အတိုင်းသုံးတတ်ခြင်းဟာကောင်းကင်ဘုံရောက်ရင်သင်ကိုသူများတွေထက်တာ၍မင်္ဂလာရှိတော်သူဖြစ်စေမယ်လို့ပြောနေခြင်းဖြစ်ပါတယ်။ဒါကြောင့်ဓမ္မမေဆွေဒီနေ့ဒီနှုတ်ခတ်တရားတော်ကြားတဲ့အချိန်အစပြီးထာဝရဘုရားရဲ့ကောင်းကြီးမင်္ဂလာဆိုတာ
ယုံကြည်သူများ၏အထဲမှရှိနေတဲ့တန်ရှင်သောဝိညာဉ်တော်ဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ကယုံကြည်သူများအတွက်မဟာစည်းစိမ်နဲ့လောကီစည်းစိမ်ကိုဖြစ်စေတယ်။လောကီစည်းစိမ်ထဲခရစ်တော်အတွက်ကြောင့်ကဲ့ရခြင်းစင်းတို့ကခံခြင်းဟာတာဝန်မြတ်သောစည်းစိမ်ဖြစ်တယ်လို့ယုံကြည်အသက်ရှင်သောသူများအတွက်တန်ရှင်သောဝိညာဉ်တော်ကိုယ်တိုင်ဟာမဟာစည်းစိမ်ဖြစ်လာတယ်။ခရစ်ယာန်သက်သာယဉ်ကျက်သောယုံကြည်သူများကိုတော့လောကီစည်းစိမ်ကိုအမွေပေးတယ်ဆိုတော့နားလည်ပြီ။မဟာစည်းစိမ်သို့မဟုတ်လောကီစည်းစိမ်ကိုရပ်တတ်သောသူဖြစ်အောင်အသက်ရှင်ပါ။လောကီစည်းစိမ်ကိုအမွေခံရရင်ဘုရားသခင်အသုံးပြုစေလိုတဲ့အတိုင်းမှန်ကန်စွာအသုံးပြုပါ။ဒါဆိုရင်သင်ဟာကောင်းကင်ဘုံရောက်ရင်သူများတွေတာ၍မင်္ဂလာရှိတော်သူဖြစ်လာလိမ့်မယ်လို့ပြောကြရင်လည်းနေကုန်ချောပါရယ်ဘုရားသခင်နေတဲ့တို့ကောင်းကြီးပေးပါစေတော့အာမင်